Oh, chen ne. Alo me mingla ba. Sia me myet tu ra ye sa blin me yaw ne au sa saung ma le mya nin si a pai ne. Maung ba tin di tu atwet pe tha de thin shu ya na chat paw twin chu sa ywe ait pyo aw ait lai le di. Tu di ta khong cho twin ta yi no la le di. Thu a kha a paw a ba twa chin da mi di. Pan win chin ko chi lai de a kha au gu mya ne ciao mai phwe tet pin chi mya ko myin ya ywe chin ne twin thai ka ne phit ya le di. Li bien di hwe ka ne tai khat la de a kha saya khaw mo twa pya hong ka ne lan twa ya tu di a te nge la le di. Li yu ya yain ne ni daw tet pin mya me me ta dan mye bon mya au gu mya ko chi yin chet ti tha la le di. Chi san tin chai ni ko chi ya da chao pho kaung lai da nga u li ne la bi tu ba ya sa lout da ma bi ne tu de hu ywe twi to ni mi le di. Tho khai ma bin au gu mya cha nai ani yang mi long ji ko myin lai ya di. Mi long ji di ta ywe ywe la ni di maung ba tin i mya lo pyu tet tet pyu twa bi nya nat ta kaung tin chai ne ma mi yang myin ya de ma hou ma lwe yo nga ro ta ye chao khan ya bi chain di ba de ta ye ta ye hu shi yu kha ta kho kho hao ni do u thain do go tha ywe no le di. To do u thain do go mi to ben no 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 ywe ma ya bin u le ka le pya a ei chi lai da u le maung ba tin di u thain do go no ywe ma ya ta phin to ko long tong yin ni bi i ti bi do ka tha go ka paok ti ka paok cha shi yu ni mi di. Tu di a chao pye se yan mi ain ji go thon ni lai le di. Se ya ta song lo thain lin twa de kha tu i chao sai mya a nei nge yo ba twa le do di. Tin nyai a le ma mi long ji di ta ywe ywe la ni se bin phit di. Lu i sai di a lon san che la i chao sai pye twa do a kha su san chin sai win la di. Shin ne twin chao sai ne su san chin sai lon se ywe ni le do di. Nau song twin chao sai ko su san chin sai ga ta khana mya a nan yu twa de a kha mi ain ji go tai ma tha ywe phyo le di. Pi nao hwe yin thau ji go chit chit pa aw sau kan yin mi yang shi ya do a ye son ywe thwa la khe le di. Mi yang di tin nya i a son na twin ywe lya ni byan di. Mi yang ni do to kat twa de a kha maung ba tin di yin nan ta khu chaung chet ti ta phyan phyan tha ywe twa le di. Ni le gen ga ma mya le along twin so phyan lai do kala ma thi saung yin mwin nan di maung ba tin i nakhon de do su su sha sa di hwin yauk twa le di. Tu di chet tin da pan phyan tha ywe sabin mya thong la bi ta ko long ta sat sat tong yin ni mi di. La lan tai pyan phie chin sai mya le hwin la di. Tho khai ma bin au gu na long cha ma thwat la do a phyu yang ta dan sabin pha la cha ywe chou pe tha do mai ma ti yao yi ta tan phit le di. Shi mui nan di thu mai ma than ma thwat paw la nyin phit di. A phyu yang ain ni ne tu pre ko long ji di ma mya le along twin sin yin tha do a we sa mya phit di. Ho mai ma along ma phwet tha de long ji ne ain ni shi mui nan ga le tu yi mui anan hu maung ba tin thait lan da cha ye yut sin ma bin thu mai ma ta dan di maung ba tin i pat do cha ka ne le lai le di. Thu mai ma yi myan na ti paung da mawk mya phyu phyu phwe ni le di. Maung ba tin ti amale taye taye hu lait pya lwin lu ma tat aw he lai bi ai ya ma no de a kha maung ba tin ko ma twi ya daw bi. Thu ni ma sa ywe maung ba tin hu daw tu ba ya da ti thu myo ka le ma thu san swa pyaw song twa le daw di. Ta ni ta nai chnou ne song daw u paw u di in sai cid yong gan twin ni thain yin a ngai min thami ka le mya nin si ala go tu that nga chi mon gan phwin ywe ni ja di. Tho chain ga mya nin si a ngai phwe di pa son naw lait kan ban jan twin nya sin ka pya ni le di. U paw u di a ngai wa da na u phit di a lyo swa mya nin si a ngai phwe go nya sin nya dai ma lo tan twa yauk chi shu le di. Chi shu pi de a kha dai twin u paw u ga mya nin si ye ala go hi mohon da chi ju kan phwin le shi di. U paw u ga
ညာကညာနင်းစီလေးလှလိုက်တာများဗျာရွှေမုံစားပြီးမွေးလာသလားအောင်မရတယ်အသားကလေးကဝါညက်ပြီးရွှေလိုဝင်းဝါနေတာပဲဗျာဟုတ်ချီမုံကန်ဖွင့်လိုက်လေယာကျွန်ုပ်ကအသားလေးတွေဝင်းဝါနေရလားဗျာနာရန်ကလေးကရောဆင်းမနေဘူးလားဟုတ်မိလောင်ရလေးဖြင့်လှုပ်လိုက်လေသည်ထို့အခါဥပ္ပဦးကနာရန်လေးဆင်းရုံနဲ့ပဲကမလဲဗျာကိုလုံးကိုပေါက်ကလည်းငရဲကိုလုံးလေးဗျာ ค้าเตยินชีปะโดมณีโซรา냐นินสีโกลงโยโกโซราบะหุมะซ้ายะวากะมันฉีมอนไล่เปลี่ยนดิจนุกกะเลโกลงโกบอกติ๋นเป้ละบะหุถ่ำมันอะเซ็งเป้งตัดเป้ไล่ลิยาอุบ่อูกะโกลงโกบอกติ๋นเป้กะมะเลบะอะตันกะลีกะโจยาตันกะระเว้งแง่กะลีบะจุ่งเอ็งกะเม้มมาจีเน่ร่อขวาบะบะจุ่งเม้มมาอะตันกะเตออูเพ็งโกเต้เน่ปุบี้ ထွက်လာတဲ့အတံမျိုးပြဟုမစီမဆိုင်အိမ်မှကြံနေသောမိမကြီးကိုပင်ထီပါပြောဆိုလေတော့သည်ထိုခိုက်မှာပင်ကျွန်ုပ်အနီးသို့ပြတာမောင်ရွှေရောက်လာပြီးဆရာတို့ရဲ့မင်းကြီးကျိန်တော်မယ်အိယာခင်ဖို့ပြင်ပြီးတော့ဟုနောက်ရွှတ်ရွှတ်ပြောလေရာဥပ္ပဦးကသူဤလွားကိုမြောက်ပြရင်နရင်အုပ်လိုက်လို့ပြတာဘွားကနေဆုတေသွားမယ်ပါမက်လေဟု ใจมองเลยอ่ะปยาตามองชวยก็เฮ้ๆๆอยู่ถั่วขวาตอเลยดิโทรคาจนุตุเลยเมจีย่องกันตุหวนยันเปลี่ยนเส้นเลยดิอุปปออูก็เมจีโซราจุตุส่งนอกฤโกมั่นๆสู่ไปมาทะเมนซาเมนนาเปะถ้าจ่องทะเมนซาเมนอองมะจาขณะสู่ไปนี่เลยตะบอเปนถ้าอลุบพอเปะหุสะเพ้ๆเปาะเลยอ่ะจนุกก็อลุตะบออย่าส่งยินเลยอสุขันโพตั้วย่าดาบ่เปะ ပါတက်နိုင်မှာလဲသူဆန်စားရင်ရဲရတော့မပေါ်ဟုပြန်ပြောလိုက်လေသည်ထို့နောက်တွင်မူကျွန်ုပ်နှင့်ဥပ္ပဝုသည်မင်းကြီး၏ရုံကန်သို့အစုခံရန်ဝင်ရောက်ခဲ့သည်ရုံကန်တဲတွင်ဆုံတော့ကိုစုံမြင့်တို့လူစုသည်မျက်နာတင်များဖြင့်တန်းစီကြလေပြီဖြစ်သည်ကျွန်ုပ်တို့နှုတ်ဦးသည်ကိုစိတ်မြင့်တို့လူစုနောက်တွင်ဝင်ရောက်၍တန်းစီလိုက်လေသည်မင်းကြီးက မီးတတော်လိုအပြင်းထူတဲ့လူကလေးတွေလူကလေးတို့အလွန်တော်လို့ကျုပ်ကိုပလိမင်းကြီးကဆူလိုက်ပြီးမောင်မင်းတို့စီရင်ဒီကစုံတော့တွေအိပ်ပျော်နေပြီလားထောက်ချက်အဝေးပြေးလမ်းမပေါ်ကအမှုမပေါ်သေးဘူးအင်းလျားလမ်းမှာလူတက်မှုဖြစ်နေပြီဟုကျုပ်တို့စုံတော်များကိုချိန်မောင်းလိုက်လေရာဥပ္ပဦးကကျွန်ုပ်၏အနီးသို့ကပ်၍လေတံတီးတို့ဖြင့်အင်းလျားလမ်းမှာလူတက်မှုဖြစ်ပြန်ပြီလေဗျာ เอเอซีซีเนี่ยมะลาแมลุส่งดอกลงไปบาเลยอะคูรอมะลวยบาล่ะเปียวหุญีญูไลเลยดิเมนจีกะจนุ่นเนี่ยส่งดอกอุบ่ออูอามองเม้นโดเนี่ยเปมาตั้วปี้ไอ้เปียวเนเดเลยทีมาอมุฤมะป่อเตบูอมุตะคู่แทเพียเปียนมีหุเจ๋งมองไลยาอุบ่ออูดิเมนจีอีเมนาโกจีบีไถ่ลั่นตั้วกาอะช่องยองอะมามาภิ่นจนอမျိုးโดญาเน้นซีอะจองซุยเนนีดาบาหุ ဖြေမိဖြေရဖြေလိုက်လေသည်ကျွန်ုပ်မှာဟိုက်ထုတ်ခဲ့ပါပဲဥပ္ပဦးတော့ရှောင်ရမ်းပြီးမဟုတ်တာတွေဖြေကုန်ပြီဟုရှေရွတ်မိလေသည်တို့တော့မင်းကြီးမှာဥပ္ပဦးစကားကြောင့်လွန်စွာအံဟောသွားအံရှိပြီးအိုးကမြည်တတော်လို့အပြင်းထူတဲ့လူကလေးတွေဒီတခါတော့ကျွန်ုပ်ထပ်ပို့တော်နေပါလားဟုအံဩတကြီးရှေရွတ်လိုက်လေသည်ဥပ္ပဦးနဲ့ကျွန်ုပ်သည်တစုံတရာမားယွင်းနေပြီဟုထင်မြင်မိလေသည် ထွက်ခါနေရတကားတွင်ဝင်ရောက်အမတ်ယူလေးရှိသောဆုံတော့ကိုစိန်မင်းကပိုးမသိပါမသိဖြင့်ကျွန်ုပ်တို့လည်းညာနင်းစီကိုသိပါတဲ့တခင်ဟုဝင်ရောက်အမတ်ယူလေသည်ထွက်ခါဆုံတော့ကိုတင်လာကလည်းအားကြမခံကျွန်တော်မျိုးလည်းညာနင်းစီအကြောင်းကိုတော့ကောင်းကောင်းသိပါတဲ့တခင်ဟုဝင်ရောက်ပြောဆိုပြန်လေရာကျွန်ုပ်တို့ဆုံတော်များအလုံးကညာနင်းစီကိုသိရှိကြောင်းတုထံကအလူရဲ့ ပြောဆိုသံများဖြင့်စီရင်ဒီရုံးကန်းတစ်ခုလုံးပွပွညံ၍သွားလေသည်ကျွန်ုပ်တို့ဆုံတော်မင်းကြီးမှာလွန်စွာရှိတ်ဆုပ်ထွေးရန်ဖြင့်မျက်နာကြီးရှုံမဲ့လာပြီလင်ဟိုဟိုတော်ပြီးတိတ်ကြစမ်းကျုပ်နားမခံနိုင်တော့ဘူးညာနင်းစီဆိုတာဘာတူလဲပျော်စမ်းလူကလေးပေါ်ဦးဟုမေးမြန်းလိုက်လေရာဥပ္ပဦးကညာနင်းစီဆိုတာအလွန်ချောအလွန်လာတဲ့အငိတ်မင်းသမီးကလေးပါတခင်ဟုတွတ်တွတ်လက်လက်ဖြေကြလိုက်လေသည် ထိုအခါမင်းကြီးကအငိမ့်ဆိုတာကြုံမသိဘူးမင်းသမီးဆိုတာဒီလိုကတဲ့သူကိုဆိုလိုတာမဟုတ်လားဟုလက်နှချောင်းကိုကွေးညွတ်၍မင်းသမီးကဟန်ပြလေရာ
ကျွန်ုပ်တို့စုံတော်များသည်ရေချင်းလွန်းသဖြင့်မနှဲပင်အောင်ဤတိခံရလေသည်ဥပ္ပိုလ်ဦးသည်ရေချင်းသောမျက်နှာကြီးကိုထိမ့်ချုပ်ထားသဖြင့်ညည်းရဲနေလေသည်အငိမ့်ဆိုတာဘာအတိတ်ပဲလဲလူကလေးတို့ဟုမင်းကြီးကကျွန်ုပ်တို့စုံတော်ကျော်များကိုမေးမြန်းလေရာကျွန်ုပ်တို့မှာဖြေချာရခံနေသည်အငိမ့်ဟူသောဝေါ်ဟာရာကိုမင်းကြီးနားလည်ရန်ရှင်းမပြနိုင်ကြပြီထို့ကြောင့်ကျွန်ုပ်တို့အားလုံးသည်တယောက်မျက်နှာတယောက်ငေးကြောင်ကြောင်ကြည့်နေကြလေသည်ထို့အခိုက်မှာပင်အငိမ့်ဆိုတာအစိုးအတိအက၃မျိုးပေါင်းစပ်ထားတဲ့တပင်၃မျိုးဖြစ်တယ်မြင်သူကြားသူများရဲ့အမြင်အကြားအာရုံမှာငိမ့်ငိမ့်ညောင်ညောင်ရှိစေတဲ့အစိုးအတိအကမျိုးဖြစ်တဲ့အတွက်အငိမ့်လို့အမည်တွင်ပါတယ်အငိမ့်ဆိုတဲ့ဝေါ်ဟာရာကိုအဝခေလောက်မှာစတင်တွေ့ရှိခဲ့တဲ့မင်းကြီးအငိမ့်ပွဲတစ်ပွဲမှာမင်းသမီးတစ်လက်နဲ့လူချင်းတော်နှစ်လက်သုံးလက်ပါလေးရှိတယ်မင်းကြီးမြမလူမျိုးတွေဟာအငိမ့်ကိုရှိုးရအမှုပညာအနေနဲ့အလွန်အင်မတန်တန်ဖိုးထားတတ်ကြတယ်ဟူ၍လွန်စွာပိတ၍လွန်စွာအစဉ်တန်းမြင့်သောလန်တန်မျိုးသားကြီးလေတန်မျိုးဖြင့်ရှင်းလင်းချက်သည်ကျွန်ုပ်တို့ဆုံတော်များ၏နောက်မှကပ်၍ပေါ်ထွက်လာလေသည်တန်နဲ့သူအသားညိုညိုအယံမြင့်မြင့်နဲ့လွန်စွာမှယောက်ျားပိသာသောလူတအူးသည်မင်းကြီးရုံငန်းအတွင်သို့ဝင်ရောက်လာလေသည်ကျွန်ုပ်ဤရင်ထဲတွင်တိတ်ခနဲဝမ်းသာသွားပြီးကိုမင်းအောင်ကိုမင်းအောင်ဟုရှေ့ရွလိုက်လေသည်ရှိတာရှေခတ်သို့ရောက်ရှိနေသောကျွန်ုပ်ဤမိတ်ဆွေကြီးစာပလင်းမင်းအောင်ပြန်ရောက်လာလေပြီးကိုမင်းအောင်သည်သူဤကြီးမားလာသောလွယ်အိတ်ကြီးကိုမင်းကြီးဤစပွဲပေါ်သို့ဟုံးကနေပြစ်တင်လိုက်သည်ပြီးနောက်ကလထိုင်ပေါ်တွင်မထီလေးစားမူရနှင့်ဝင်ထိုင်လိုက်လေသည်မင်းကြီးကစာပလင်းမင်းအောင်အားစာပလင်းမင်းအောင်ရောက်လာပြီကိုအတော်ပဲပေါ့ဒီမှာအမှုတွေအလွန်များနေတယ်ဟုပြောလေသည်စာပလင်းမင်းအောင်ကမင်းကြီးကိုကြည့်လျက်ကျုပ်ရောက်လာပြီဆိုရင်အမှုတွေအလုံးပေါ်ရမှာပေါ့ဗျာရှုံရလားမင်းကြီးဟုမထီလေးစားဟန်ဖြင့်ပြောဆိုလေရာမင်းကြီးကရှုံမာတယ်စာပလင်းမင်းအောင်ရှုံမာတယ်တင်ဟာစုံတော့လို့ဖို့ဘုရားသခင်ကပေးတဲ့လူပဲဟုပြောလေသည်ကိုမင်းအောင်ကမနေ့ကပဲပလိန်မင်းကြီးကအင်းစိန် CID မှာအမြန်လာဖို့တန်ကြိုးရိုက်ခေါ်တယ်ဒီမှာလဲအမှုတွေမနိုင်မနှင်းဖြစ်ရတယ်လို့သိရပါတယ်ကျုပ်ကိုဘယ်ကိုပို့ဖို့နောက်ဆုံးမှာ CID ကိုပဲပြန်ခေါ်ရတာပဲမဟုတ်လားဟုပြောလေသည်ဟုတ်ပါတယ်စာပလင်းမင်းအောင်အမှုတွေအလွန်များနေတယ်ထောက်ချံ့အဝေးပြေးလမ်းမပေါ်ကလူတက်သများမှုမပေါ်သေးဘူးအင်းလျာလမ်းမှာလူတက်မှုဖြစ်ပြန်ပြီဒါကိုခဏထားပြီးအမှုတွေမဖြေရှင်းမီမှာအင်းစိန် CID ရဲ့ပြဿနာကိုအရင်ရှင်းပါအောင်အင်းအားလမ်းမှာလူတက်မှုဖြစ်ပြီးလူတက်သမားကနန်းရံပေါ်မှာမြာနှင်းစီဆိုတဲ့စာကြောင်းကိုသွေးနဲ့ရေးသွားခဲ့တယ်ဒီကိစ္စကိုကျုပ်ကဖွင့်မပြောသေးပဲမိသားတော်လိုအပြင်းထူတဲ့စုံတော့တွေကကြိုသိနေပါတယ်လူကလေးတို့ဘာလုပ်နေလဲလို့ကျွန်ုပ်ကမေးတော့မြာနှင်းစီအကြောင်းဆွေးနွေးနေတယ်လို့ကျုပ်ကပြောတယ်ဒီလူတွေအချားမြင်ပေါက်နေပြီလားစာပလင်းမင်းအောင်ဟုမင်းကြီးကမေးလိုက်လေဟာစာပလင်းမင်းအောင်ကလူတက်တရခန့်ရေးသွားတဲ့မြာနှင်းစီဆိုတဲ့စာကြောင်းကိုစုံတော်ဥပ္ပိုလ်ဦးတို့လူစုမသိကြပါဘူးမင်းကြီးဥပ္ပိုလ်ဦးပြောနေတာကပစွန်တောင်လက်ကံပန်းချံမှာကပြနေတဲ့အငိမ့်မင်းသမီးမြာနှင်းစီအကြောင်းပါနာမည်ချင်းတူနေလို့ထင်အောင်ထင်မှဖြစ်ကုန်ကြတာပါဟုရှင်းပြလိုက်တဲ့အခါမှပင်မင်းကြီးသဘောပေါက်သွားလေသည်ထို့နောက်တွင်မူစာပလင်းမင်းအောင်သည်ကျွန်ုပ်နှင့်ဥပ္ပိုလ်ကိုဝမ်းသာအားရနှုတ်ဆက်၍ရုံဝင်အတွင်ရှိလက်ဖေးဆိုင်သို့ထွက်ခဲ့လေတော့သည်စုံတော့ကိုစိန်မင်းတို့လူစုမှလူတက်မှုဖြစ်ပေါ်ရအိမ်တို့သူ့ထံမှအလူရသွားရန်စီစဉ်နေလေတော့သည်ကျွန်ုပ်တို့လူစုအင်းအားလန်လူတက်မှုဖြစ်ပေါ်ရာနေအိမ်သို့ရောက်တဲ့အခါစုံထောက်ကိုစိန်မင်းတို့ချုပ်တင်၍ရောက်နေနေပြီဖြစ်လေသည်ဥပ္ပိုလ်ဦးသည်ကျွန်ုပ်တို့စီလာသောကားကိုစုံထောက်ကိုစိန်မင်းတို့အနီးတွင်ကပ်၍ရပ်လိုက်လေသည်ပြီးနောက်ဥပ္ပိုလ်ဦးကကိုစိန်မင်းတို့လူစုဟာဝရိယကောင်းတဲ့နေရာမှာတော့ချုပ်တို့ရှိမှာပဲဟုချီးမွမ်းလိုက်လေရာကျွန်ုပ်ကဝရိယကောင်းပေမဲ့အမှုမှန်ကိုကိုစိန်မင်းတို့ဘယ်တော့ကဖော်ဘူးလို့လည်းပြနောက်ဆုံးတော့ချုပ်တို့မေဆွေကြီးစာပလင်းမင်းအောင်ကပဲဖော်ပေးရတာမဟုတ်လားကိုမင်းအောင်မှမူကျွန်ုပ်တို့စကားဝိုင်းအတွင်ဝင်မပြောပဲလူတန်းမှုဖြစ်ပေါ်ရအင်ကြီးနဲ့ခြံဝင်းကြီးကိုသာအခဲခန့်နေလေသည်အင်ကြီးမှာဥရောပဆန်ဆန်ဆောက်လုပ်ထားသည်ဥပ္ပိုလ်ဦးက
အိမ်ကြီးကိုမျက်လုံးဝှေ့ကြည့်၍အိမ်ကြီးကအတော်ခမ်းနားတယ်ဗျကိုလာအောင်ကြည်စန်းပန်းကြံကလေးလဲစိမ့်စိမ့်ဆူဆူနေဟုချီးမွမ်းလေသည်ကျွန်ုပ်နှင့်ဥပေါ်ဦးမှာလှူဒန်းမှုကိုစိတ်ဝင်စားပြီးအိမ်နှင်းခြံကြီးကိုသာတဘောကြာနေလေသည်စာပလင်းမြောင်ကခမရတို့အိမ်ပေါ်တက်ပြီးကြည်နေကြဗျာကျုပ်ခြံဝင်းထဲကိုလှည့်ကြည့်လိုက်အောင်မဲဟုဆိုကအိမ်နဘေးကိုလှည့်ထွက်သွားလေသည်အိမ်ကြီးအောက်ထပ်အေကန်းထဲတွင်ပလိတ်ကလေးတစ်ယောက်ကိုတွေ့ရသည်ပလိတ်ကဆရာတို့အိမ်ပေါ်တက်တက်သွားပါခင်ဗျာဟုဆိုသည်ဖြင့်ကျွန်ုပ်တို့သည်အိမ်ကြီးအပေါ်တက်သို့တက်ခဲ့လေသည်အိမ်ပေါ်တက်ရှိအခန်းတစ်ခန်းရှိတွင်စုံတော့ကိုတင်လာလိုလူစုမှဟန်ရေးပြ၍နေလေသည်ကိုတင်လာသည်အကြောင်းကိစ္စမင်မေရရမရှိဘဲအိမ်ခန်းထဲသို့ဝင်လိုက်ထွက်လိုက်အောက်ထပ်သို့ဆင်းလိုက်တက်လိုက်နှင့်လုံးစွာမျက်စိနောက်ဖွယ်ခေါင်းအောင်ပြုတ်၍နေလေသည်တေသူမိမမှာအိတ်ခမ်းတွင်ရှိကရင်ပေါ်တွင်ပက်လက်လန်၍တည်ဆုံးနေခြင်းဖြစ်သည်တေသူမိမမှာအသက်30ဝန်းကျင်ရှိပြီဖြစ်ပြီးအဖြူရောင်အင်းကြီးလက်ပြက်ငွေအနာကုတ်ကလေးများပါသောဆူရတီလုံးကြီးကိုရောတိရော်ရဲဝတ်ဆင်ထားလေသည်အသားအနှဲငယ်ညိုပြီးကိုလုံးကိုပေါက်လုံးကြီးပေါက်လာဖြစ်သည်နှကန်းတွင်စပယ်တင်မဲကလေးတစ်လုံးကိုလည်းမြင်ရလေသည်သူဤရင်အောင်တက်တဲ့တွင်တနတ်တန်ရာကြောင့်ထေဆုံးသွားပဲရှိသည်ကျွန်ုပ်သည်တေသူမိမကိုကြည်ကာနှမျောတတဖြစ်နေမိသည်ကြည်စမ်းပါအောင်ဗျာထေဆောလို့နှမျောဖို့ကောင်းလိုက်တာကျွတ်ကျွတ်ကျွတ်ဟုဥဘောဦးကမှတ်ချက်ချနေလေသည်ထူးခြားမှုတစ်ခုမှာထေဆုံးသူမိမ၏အနည်းတွင်နှင်းစီပန်းပွင့်ကလေးများကိုညီညီညာညာဖြန့်ကျဲထားခြင်းပင်ဖြစ်သည်ကျွန်ုပ်ရေတွက်ကြည့်တဲ့အခါရှစ်ပွင့်တိတိရှိသည်အိတ်ခမ်းနံရံပေါ်သို့ဥပေါ်ဦးကလက်ညှိုးညွန်ပြသဖြင့်ကြီးလိုက်ရာသွေးဖြင့်ရေထိုးထားသောမြာနင်းစီဟူသည့်စကလုံးကြီးကိုထိတ်လန့်ပွဲမြင်တွေ့ရသည်ဥပေါ်ဦးကတဟားဟားရေ၍ဒါကိုကြည့်ပြီးကျုပ်တို့မင်းကြီးကရုံးခန်းထဲမှာမြာနင်းစီမြာနင်းစီဆိုပြီးတွတ်တွတ်တွတ်ပြောနေတာကိုကျုပ်ကလည်းဘူးမသိဘာမသိနဲ့အငိမ်မင်းသမီးမြာနင်းစီအကြောင်းလာချောင်းတွေပြောတာရှုပ်တက်တက်ရှုပ်လာတာပေါ့ဗျာတော်ပါသေးရဲ့ကိုမင်းအောင်ဝင်ရှင်ပေးလို့ဟုပြောဆိုလေသည်ကျွန်ုပ်ကလည်းဒီကြားထဲမင်းကြီးကအငိမ်ဆိုတာဘာလဲလို့မေးသေးတယ်ဗျအေးဗျာကိုမင်းအောင်အင်္ဂလိပ်လိုရှင်းမှကျုပ်တို့အသက်ရှူချောင်းသွားတယ်ကိုမင်းအောင်ဟာဘယ်နေရာမဆိုနှမ်းဆက်တယ်ဗျကိုမင်းအောင်ကိုမပြောနဲ့ပြုသူကပါရမီရှင်ဗျဆွေဆုံးတော်တဲ့လူထိုချိန်တွင်စုံတော့ကိုစိန်မြင့်သည်မှန်ဘလူးကြီးတလက်ကိုကန်၍တေသူမိမ၏မျက်နှာကိုအနီးကပ်ကြည့်နေသည်ကိုတင်လာမှာမူပေချိုးကြီးကိုယူ၍အခန်းကျယ်ဝန်းကိုတိုင်းတာနေသည်ဆရာပွားဆိုသောစုံတော့အိုကြီးကမူအခန်းနံရံမှမြာနင်းစီဆိုသောစကလုံးကိုသူ၏မဆုတဲ့သို့ကိုယူနေသည်ဥပ္ပဦးကမူ၎င်းတို့၏လုံပုံကိုင်ပုံများကိုမျက်လုံးတောက်တောက်ကြည့်ကာအမျိုးမျိုးကဲ့ရဲ့ရှုံချနေသည်ကိုစိန်မြင့်ကိုကြည့်ပါအောင်ဗျာတေသူမိမမျက်နှာကိုမှန်ဘလူးကြီးနဲ့ကြည့်နေလိုက်တာစားတော့ဝါတော့မယ့်အတိုင်းပဲဟောမှန်ဘလူးကိုအဝိဆာနဲ့ပုတ်နေပြန်ပြီကိုတင်လာကလည်းအခန်းကျယ်ဝန်းကိုတိုင်းနေပြန်ပြီစုံတော့အိုကြီးကလည်းပလိတ်တွေအထင်ကြီးအောင်မတ်ဆူဆောက်ကြီးတကိုင်ကိုင်နဲ့ပြို့နောက်ဆုံးတော့စားပလင်းမင်းအောင်မဲတေခန်ကိုဖမ်းပေးမှာပါဗျာဒီလူတွေအလကားပါဟုကဲ့ရဲ့လေသည်ထိုချိန်တွင်စားပလင်းမောင်သည်ဧကန်းထဲသို့ဝင်ရောက်လာပြီးတခဏမျှစစ်ဆေးလေသည်ပြီးလျှင်တေသူမိမ့်မ၏မှန်ဘီရိုအန်ဇွဲမန်တင်ကုံအစစီတို့ကိုစုံလင်အောင်ကြည့်ရှုလေသည်မန်တင်ကုံပေါ်တွင်ဝိုင်ရက်ထဲသာသောကလက်ကလေးနှစ်ခုကိုတွေ့ရ၍နန်းရှုပ်ကြည့်ပြန်သည်တေဆုံးသူမိမ့်မ၏ခေါင်းအုံးအောက်တွင်လိပ်စာကပ်ပြားတစ်ခုကိုလည်းတွေ့ရလေသည်ထို့နောက်တွင်မူနှင်းစီရှုပ်ပွင့်ကိုသူပွင့်ချင်းစုစည်းကမှန်နေကုန်ပေါ်သို့တင်လိုက်လေသည်ခနာကြာလျင်တဖက်အိတ်ခမ်းတကားကိုချက်ဖွင့်၍ဝင်ရောက်သွားပြန်သည်စုံတော့အိုကြီးဆရာပွားသည်စားပလင်းမယောင်ကိုမြင်တဲ့အခါမတိမတာငေါ်၍တေသူမိမဟာတနတ်တရားကြောင့်တေဆုံးရတာဗျာဟုပြောဆိုလေရာဥပ္ပအိုကြီးကတော်လိုက်တဲ့ဆရာပွားကြီးဗျာတနတ်ပြစ်ခံရမှတနတ်တရားနဲ့ပဲတေမှာပေါ့ဗျာဟုပြောဆိုလေရာဆုံးတော့ OG ဆရာပွား၏မျက်နှာရှုံ့မဲ့သွားလေသည်ဥပ္ပဝကကျွန်ုပ်အားမျက်စိမိပြ၍ဆုံးတော့ကိုစိန်မြင့်အနာသို့သွားကာကို
ိုစိတ်မင်းကရောအမှုနဲ့ပတ်သက်ပြီးဘာများပြောဆိုနိုင်ပြီလဲဟုမတိမတာပင်လိုက်လေရာကိုစိတ်မင်းသည်ပင်၍ပင်မှမသိပဲဟန်ပါပါဖြင့်လူသက်သမားကဖြစ်စည်းလိုခြင်းလိုတတ်တာမဟုတ်ဘူးဗျရန်ညိုးရန်စားကြောင့်တတ်တာဟုပြောလေရာဥပ္ပိုလ်ဦးကစိတ်ဝင်စားဟန်ဖြင့်တေသူမိမရဲ့လက်ဝတ်ယန္တနာတွေဘာတစ်ခုမှမယူပဲထားခဲ့တာကိုဆိုလိုခြင်းတဲ့သဘောလားဟုမေးမြန်းလေရာကိုစိတ်မင်းကဟုတ်တာပေါ့ဗျာခမရတော်အတော်တိုးတက်လာပြီပဲဟုပြန်လေချီးမွန်လိုက်လေရာဥပ္ပိုလ်ဦးမှာမူသူစကားနဲ့သူခံလိုက်ရပြီမျက်နှာရှုံ့မဲ့သွားလေသည်ကိုစိတ်မင်းမှာသူစကားကိုဆက်လေသည်တေသူမိမနှပေးမှာနှင်းစီပွင့်တွေတွေ့ရတယ်ဗျလူသက်သမားကတက်ပြီးချထားခဲ့တာဗျတေသူမိမဟာနှင်းစီရောက်တဲ့သူနဲ့စကားများထားပုံရတယ်တေသူမိမကအလားကြိုက်တော့နှင်းစီပန်းဝယ်မယ်ဗျဈေးစီရင်နဲ့ရံဖြစ်မယ်ဗျဒါကြောင့်နှင်းစီပန်းတဲကိုတွေ့ရင်တရားခံကိုမိပါပြီဗျဟုဟန်ပါပါဖြင့်ပြောလေသည်ဥပ္ပိုလ်ကအလွန်စွာအမြင်ကက်သည်နဲ့နှင်းစီပန်းတဲကတနက်ပေကရမှာလဲဗျ။ဘာလဲ CID ကငားလိုက်တာလားဟုမေးမြန်းပြန်ရာကိုစိန်မင်းသည်ကြောက်အန်းအန်းဖြစ်၍သွားသည်။ဥပ္ပိုလ်ကစုံတော့ကိုတင်လာဘက်ကိုလှည့်ကကိုတင်လာရောဘာတွေမြင်ထားလဲဗျ။ပြောပါဦး။ချုပ်တို့လည်းပညာတိုးတာပေါ့ဟုမေးမြန်းလိုက်ရာကိုတင်လာကအန်းအန်းဟုလေချောင်းရှင်းကကိုစိန်မင်းတို့ဆရာပွားတို့စုံထောက်တာတော်ပါလေဗျ။ဒါပေမဲ့သူတို့နည်းနည်းမျက်စိရှမ်းသွားတယ်ဗျဒီမှုကိုရန်ညိုးရန်စားကြောင့်တက်တယ်လို့သူတို့ကထင်နေတယ်တကယ်တော့ဒီလိုမဟုတ်ဘူးဗျပစ္စည်းယူပြီးလူတက်သွားတယ်အမှုဟုဆိုလိုက်လေရာဥပ္ပိုလ်ဦးသည်လွန်စွာအံ့ဩသွားဟန်ဖြင့်ကိုတင်လာအား"အိုးဟုတ်ပါရဲ့ဗျာ"ဟုမတိမတာအယူပုံမြောက်ပြုလိုက်လေရာမြောက်ရည်မြောက်မဲမသိသောကိုတင်လာကသိဟုတ်တာပေါ့ဗျာတေသူမိမရဲ့ဆလင်းဘတ်ထဲမှာငွေ1000ရှိတယ်ဗျမနက်ကမှမကစင်ပန်ကထုတ်ထားတာအခု900ပဲကျန်တော့တယ်လူသက်သမားဟာငွေ900ကိုယူပြီးတက်သွားတာဗျအနူချမ်းစီးတဲ့သဘောပေါ်ဗျဟုဟန်ပါပါဖြင့်ပြောလိုက်လေရာဥပ္ပိုလ်ဟုကအံဟောဟန်ဖြင့်လူသက်သမားကအတော်တရားမြတ်တာဖို့ရှိပုံရတယ်နော်ကိုတင်လာဘာဖြစ်လို့လဲဗျဟုကိုတင်လာကဥကြောင်ကြောင်ပြန်မေးလေသည်ဥပ္ပိုလ်ဟုကအတီပေါက်ဖြင့်တေသူမိမရဲ့ဆလင်းဘတ်ထဲမှာငွေ1000ရှိတာပဲဗျာသူခမညာ900ပဲယူသွားတယ်နောက်ပြီးဒီမိမကိုမဝတ်ဆင်ထားတဲ့စိန်ရွှေရတနာတွေလည်းတန်ဖိုးမနေဘူးနော်ဒါကိုမယူပဲထွက်သွားတယ်ဆိုတော့အံဩเสียရပဲဗျာဟုဆိုလိုက်လေရာကိုတင်လာသည်ကြောင်အန်းအန်းဖြစ်၍သွားလေသည်ဥပ္ပောဟုသည်ချိန်နဲ့ဟန်မတူသေးပဲကျွန်ုပ်ဘက်သို့လည်းကခမညာကရောအမှုနဲ့ပတ်သက်ပြီးဟုမေးမြန်းလေရာကျွန်ုပ်ကကမန်းကရန်လက်ကပြ၍ဘာမှမပြောနိုင်ပါဘူးဥပ္ပိုလ်ဦးရဲ့ကျုပ်ပြောရင်လည်းအပေါ်ပါပဲဗျာကိုမင်းအောင်ကသာအမှန်တွေပြောနိုင်မှာပါဟုဖြေလိုက်လေရာဥပ္ပိုလ်ဦးကဟဲဟဲခမားစာတက်သွားပြီဟုရေကျဲကျဲပြောလေသည်ထိုခိုက်မှပင်စုံထောင်မင်းကြီးရောက်လာသဖြင့်ကျွန်ုပ်တို့အားလုံးပြာရာခတ်သွားလေသည်မင်းကြီးတော့လာပြီပြို့ကိုစိန်မင်းတို့အလူရက်ဖားကြတော့မယ်ကျုပ်ဤစကားမဆုံးမီကိုစိန်မြင့်သည်မင်းကြီးကိုအပြေးလွှာတွားရောက်ချိုးဆိုပြီးတရားခံကိုအမြန်ဆုံးဖမ်းနိုင်တော့မှာပါသခင်ဖြစ်စည်းယူပြီးလူသက်သွားတဲ့အမှုပါတက်တီတဲကပါပဲအိမ်ပေါ်မင်းကလေးကိုရိုင်းနဲ့ဆစ်ဆဲလိုက်ရင်ပေါ်မှာပါသခင်ဟုမျက်နှာလိုမျက်လျာပြောလေသည်မင်းကြီးသည်ကိုစိန်မြင့်တို့၏စကားများကိုစိတ်ဝင်စားဟန်မရှိဘဲတာမန်မြတာနားထောင်၍ကိုမင်းအောင်ဘက်သို့လဲကစာပလင်မင်းအောင်ဒီအမှုနဲ့ပတ်သက်ပြီးဘာများပြောနိုင်ပါသလဲဟုမေးမြန်းလေသည်ထိုအခါကိုမင်းအောင်သည်စုံတော်မင်းကြီးကိုလှည့်၍ပင်မကြည့်ပဲပတင်းပေါက်စီသို့လွန်စွာကြည့်ကောင်းအောင်ရှောက်သွားပြီးပတင်းပေါက်ပေါင်ကိုလက်ဖြင့်ထောက်ကအောက်ပါအတိုင်းပြောလေသည်အမှုဟာအင်မတန်ခက်ခဲနေနေမယ်လို့ခံမှန်းရတဲ့မင်းကြီးရန်ညိုးရန်စားတစ်ခုကြောင့်ရရက်ဆက်ဆက်တက်ဖြတ်သွားတာပဲတရားခံဟာနှစ်ယောက်ဖြစ်တယ်တယောက်ကအသက်30ဝန်းကျင်ယောက်ျားတယောက်ဖြစ်တယ်။ချံတယောက်က5ဖြေ5လမဝန်းကျင်မိန်းမတယောက်ပဲ။တစ်ဖက်ချံကတရားသူကြီးဦးမောင်မောင်လက်ဟာနိုင်ငံသားမှာစေကူတမှုခံနေတယ်။ဒါကြောင့်လူဆောင်ရှိတဲ့အိမ်လေးကိုဝင်ခိုအောင်ပြီးဒီဘက်အိမ်ကိုကူးလာခဲ့တာပဲ။လူသက်သမား2ယောက်အနက်ယောက်ျားဟာချံကိုလက်ထောက်ပြီးခုံကျော်ဝင်ခဲ့တယ်။
ဝင်ပြေးတဲ့အခါမှာချန်နချန်ကိုကာယံထားတဲ့တကားချက်ကိုဖွင့်ပေးပြီးမိမကိုဝင်စေခဲ့တယ်။သူတို့နှစ်ယောက်ဟာအိမ်နောက်ဖေးတကားကိုဖွင့်ပြီးအပေါ်တက်ကိုတက်ခဲ့တယ်။ဒီအချိန်မှာတေသူမိမဟာအိမ်ပြန်မရောက်သေးဘူး။ည၈နာရီထိုးကန်ဒီမှတေသူမိမဟာယောက်ျားဖော်တယောက်နဲ့ပြန်ရောက်လာတယ်။နောက်ပြီးတော့အိမ်ပေါ်တက်အိမ်ခန်းတွေကိုဝင်ကြတယ်။အိမ်ခန်းတွေရောက်တော့ဝိုင်းရံနည်းနည်းတောက်ကြသေးတယ်။ဒီအချိန်မှာလူသက်သမားယောက်ျားနဲ့မိမဟာတစ်ဖက်ခန်းထဲမှာဝင်ပုံနေတယ်လူသက်သမားယောက်ျားဟာပိုလိုစီးကရက်ကိုခဲပြီးကတင်ပေါ်မှာလဲနေတယ်မိမဟာစပွဲကုံပေါ်မှာတင်မြင်ခွေထိုင်ပြီးစောင့်နေမိမရဲ့တင်ပါရာကြီးဟာစပွဲကုံပေါ်မှာကြံနေသေးတယ်ဒီချိန်မှာတည်သူမိမနဲ့ယောက်ျားပေါ်ဟာကတင်ပေါ်မှာပျော်ပါနေတယ်အဲ့ဒီယောက်ျားပေါ်ရဲ့နာမည်ကဂျော်နီဆိုသူဖြစ်တယ်ခဏကြာအောင်ပျော်ပါပြီးတော့တေသူမိမဟာဆလင်းဘက်အိတ်ကိုဖွင့်ပြီးငွေတထောင်တုတ်တဲကငွေ900ကိုယူပြီးဂျော်နီကိုပေးတယ်။ငွေတထောင်ကမတက်ကတင်မကဆင်ဘန်ကထုတ်ထားတာဖြစ်တယ်။ဂျော်နီကလည်းသူ့ရဲ့လိပ်စာကပြားကိုပြန်ပေးတယ်။ဒါကိုကြည့်ချင်းအဖြစ်တေသူမိမနဲ့ဂျော်နီဟာရင်းနှီးဘူးသူတွေမဟုတ်ပဲဒီညရောက်မှသိကြတယ်လို့ခံမှန်းနိုင်တယ်။တေသူမိမဟာဂျော်နီလိပ်စာကကိုခေါင်းအောက်ကိုထိုးထည့်လိုက်တယ်။ဂျော်နီဟာခြံထဲကထွက်ပြီးကားငါပြန်သွားတယ်။အိမ်ပေါ်တက်ကိုတေသူမိမပြန်ရောက်ချိန်မှာလူသက်သမားစုံတွဲဟာတေသူရဲ့အိမ်ခန်းလေးကိုချိုတင်ရောက်နေနေပြီ။ကတင်ပေါ်မှာတေသူမိမကိုဒူးထောက်ခိုင်းပြီးစကားတွေအများကြီးပြောသေးတယ်။အသင့်ယူဆောင်လာတဲ့နှင်းစီရှုပ်ပွင့်ကိုတပွင့်ချင်းပြပြီးတော့မှတနက်နေ့ပြစ်သက်သွားတာပဲ။ပြီးတော့မှအမျိုးသမီးဟာတေသူမိမရဲ့သွေးနဲ့နှံရံမှာညာနှင်းစီလို့အထိပ္ပယ်ရတဲ့စာကိုရေးသွားတာပဲမင်းကြီးဟုရှီလျားစွာရှင်းပြလိုက်လျာမင်းကြီးသည်အိုးကောဟုဖျားတက်လိုက်ရင်လွန်စွာအံ့အားသက်သင့်ဖြစ်၍သွားလေသည်ကိုမင်းအောင်ကိုဆက်လက်၍ဒီမှာတေသူမိမနဲ့ပျော်ပါတဲ့ဂျော်နီရဲ့လိပ်စာကတ်ချချီလန်းအိမ်မက်ဘလောက်ဘလောက်ဟုဆိုလိုက်လျာစုံတော့ကိုစိန်မြင့်သည်လက်ဖြောက်တစ်ချက်တည်း၍အခန်းတွင်းမှခမန်ကရန်ပြေးထွက်သွားလေသည်ထိုအခါဥပ္ပောဦးကတဟားဟားရင်မော၍ကိုစိန်မင်းတို့အရှက်မရှိတဲ့နေရာမှာတော့နှစ်ယောက်မရှိဘူးပြို့ကိုမင်းအောင်တရားခံဖမ်းခင်သူကအရင်ဂျော်နီကိုတွားဖမ်းနေပြီဟုပြောလေသည်ဆုံတော်မင်းကြီးကစာပလင်းမင်းအောင်ကိုပြောတာအင်မတန်နားထောင်လို့ကောင်းပါလေဒီအတိုင်းသာမှန်မယ်ဆိုရင်အံ့ဩစရာပဲဟုပြောလေသည်စာပလင်းမင်းအောင်ကဒီအတိုင်းပဲဖြစ်မှသိကြတယ်မင်းကြီးမယုံရင်တရားခံဖမ်းပြီးစစ်ချက်ယူတဲ့အခါစောင့်ကြည့်ဖို့ဟုမခိုးမခန့်ပြောလိုက်လေသည်ထို့နောက်တွင်မူကိုမင်းအောင်ကမှန်နေကုန်တွင်တင်ထားတဲ့နှင်းစီရှင်ပွင့်ကိုကြည့်၍ရန်ကုန်မြို့မှာနှင်းစီပင်ကိုအကြီးကျယ်စိုက်ပျိုးတာ၆ထက်ကြီးနားကနှင်းစီကြံတွေပြဒီနှင်းစီတွေကအပွင့်အတော်ကြီးတယ်ကျွန်တော်မိတ်ဆွေဥပါရင်ခြံကဖြစ်မယ်ဟုဆိုလိုက်လေရာဆုံတော့ကိုတင်လာသည်လက်ဖြောက်တစ်ချက်တည်းကဟာဟုတ်ပြီနှင်းစီချံပန်းရှင်တွေကိုဖမ်းပြီးစစ်မေးရင်နှင်းစီပန်းဝယ်တဲ့လူတက်သမားကိုမိပြီပေါ့ဗျာဟုဆိုကကမန်ကရန်ပြေးထွက်သွားကြပြန်သည်ဥပ္ပောကဒုက္ခပါပဲဗျာနှင်းစီပန်းရှင်တွေတော့ချိုးဝင်ပြီပြောဟုညှီညူလိုက်လေရာစာပလင်းမင်းအောင်သည်စကားမတုတ်ပြန်ပဲတက်ပြင်းကိုသာချလိုက်လေသည်ခဏကြာလျင်စာပလင်းမင်းအောင်သည်အိမ်အောက်ထပ်သို့ဆင်းသွားပြန်သည်ကျွန်ုပ်တို့လည်းနောက်မှလိုက်ခဲ့လေသည်ကိုမင်းအောင်ကအိမ်ပေါ်မင်းကလေးကိုမေးစရာရှိလို့ဗျဟိုလူတွေရှေ့မှာမေးရင်မင်းကလေးကြောက်လန့်ပြီးမဖြေရဲမှဆိုလို့ဟုပြောလေသည်အိမ်ပေါ်မင်းကလေးသည်ထိတ်လန့်တုန်လုံးနေသည်ကိုမင်းအောင်ကပြုံ၍မင်းကလေးမကြောက်ပါနဲ့ဥရုမေးတာမှန်မှန်ဖြေပါဟိုဘက်ခြံနဲ့ဒီဘက်ခြံကူးလို့ရအောင်တကားလှုပ်ထားတာတလားလောက်ပဲရှိသေးတယ်မဟုတ်လားဟုမေးမြန်းလျာမိန်းကလေးကဟုတ်ပါတယ်ရှင်တလားလောက်ပဲရှိပါသေးတယ်ဥတင်ကိုကားလန်းသမားတွေတက်ပြီးမှပဲဟုဖြေလေသည်ထိုအခါကိုမင်းအောင်ကဒီတကားပေါက်ပြီးမှတစ်ဖက်ခြံကတရားသူကြီးကိုမောင်မောင်လက်ဟာဒီဘက်ခြံကိုမကြာခဏကူးလာတယ်မဟုတ်လားဟုမေးမြန်းပြန်ရာမိန်းကလေးသည်တုံဆန်း၍နေရာမှဟုတ်ပါတယ်ဟုတူညင်းစွာဖြေလေသည်ကိုမင်းအောင်ကဆက်လက်၍ဂျော်နီကိုမင်းကလေးညကမှမြင်ဘူးတာမဟုတ်လားဟုမေးမြန်းလေရာမင်းကလေးကခေါင်းငြိမ်၍ပင်အဖြေပေးလေသည်မင်းညကတ
ตีตูคิงคิงโซเรไม่มาหาจอนี่โซเรลูเน่เปลี่ยนลาไปเม็งกลีโกตีญะตั้วไอ้ตอค้านเสียไม่ชื่อรอวุโลเปล่าเลยมะหุล่ะหูโกเม็งอองกะเม็งเมียนเลยอ่ะไอ้บอเม็งกลีกะหุบ่าเลยရှင်อูลีเปล่าเลยไตมะมะจีกะเปล่าโลจม้าเปลี่ยนไอ้เข้บ่าเลยหูผีเลยดิโทน้อมเต็มบูจนุตุลูซูติปั้นโซดันลั้นเนี่ยตะละโหสีลั้นดอกสิบงเปรีสตอรันต์ตั้วหยอกจาเลยดิ ทำไมเหี้ยเหมียวกูมาอยู่ปีลิงจนุกะทีนี้กูไม่เอาเม้งจี้กูเปล่าเลยสกาฤทธิ์ไม่ชินโลเปลี่ยนชินเปียบ่าอ๋องเปียหูเปล่าเลยอ่ะกูไม่เอากะอข้อเก่งตะเผ็ดกูว้าซ่าละยิงจนอแชนซี้โอเสร็จกูตั้วจี้รออุบปองปอมาละว้าหยาตุยอ่ะเลยถ้าหาชอกจ้าผิดเตะตัวอ่ะแชนซี้โอกูจ่อဝင်ลาได้เฉ็ดเพ่เปียพี่รออพอเม้งมากูตะกาผ่นไปเลยบ่เปียพี่รอตูรู้เนี่ยวหา ไอ้เนี่ยยังไปกูกลับไปนอกไปตะกาปอกกะนี่ไอ้เล้กูဝင်เกะเลยเปียตูรู้เนี่ยวเหยเฉียกูเม็ดคิงเสร็จมาตุยอ่ะเลยนอกไปတော့ตีตูไม่มาเปลี่ยนลากูไอ้บอแรกกะตะปีส่องเลยตีตูไม่มาคิงๆยีหาเที่ยวเท้เปลี่ยนมาเลยจอนี่โซเรยောက်จ้าบอกูขอไปเปลี่ยนลาတော့ตูรู้เนี่ยวหาอัคัดตุยไปตะแพ้เอกันเนี่ยဝင်ปုံนี่เลยไอ้คันเนี่ยมาตูรู้เนี่ยวเฉียเล่ยาฤตุยอ่ะเลย จอนี่ฮะญาตวินจิ้นเปลี่ยนตัวละกันก้องเนี่ยเปียไม่เปลี่ยนจอนี่ตองอัตตอันนี้ရှိတယ်နိုင်ရန်ဘောကစာကိုအမျိုးသမီးကရေးခဲ့တယ်ညနင်းစီဆိုတဲ့စကားဟာ၅ပြည့်ပတ်ဝန်းကျင်လောက်မှာပဲရှိတယ်လူဆိုတာစာရေးရင်မျက်လုံးတက်တက်လောက်မှာပဲဖြေးလေးရှိတယ်ဆိုတော့အမျိုးသားမဖြစ်နိုင်ဘူးအမျိုးသမီးပဲဖြစ်ရမယ်ပြအမျိုးသမီးရဲ့အရမောင်းဟာ ငါးပြည်ငါလက်မလောက်ရှိမယ်ဟုစာပလင်းမြောင်ကရှင်းပြလေသည်သူကကျွန်ုပ်ကကိုမင်းအောင်ပြောပြတာလဲရှင်းနေတာပဲပြချုပ်တို့ဘာသာတွေးကြည့်ရင်တော့ဘာဆိုပါမှနားမလဲဘူးဟုခြေကျူလိုက်လေယာဥပ္ပဝုကဒါကတော့ဗျာချုပ်တို့နဲ့ကိုမင်းအောင်တူမလားဗျသူကပါရမီရှင်ချုပ်တို့ကဖို့ကြားတွေဟုပြောဆိုလိုက်လေယာ ကိုမင်းအောင်ကမူကျွန်ုပ်တို့စကားကိုမတုတ်ပြန်တော့ပဲစီးကရက်ကိုသာတွင်တင်ရှိုက်ဖွားရင်အတွေးနေချဲနေလေသည်နောက်တနေ့နေ့တွင်အင်းစိန်ဆိုင်ဒီယုံတို့တရားခမ်းများတပွဲဖွဲရောက်ရှိလာလေသည်ကိုတင်လာသည်ချောက်ထက်ကြီးအနီးမှနင်းစီချမ်ပိုင်ရှင်များကိုတွားရောက်ဖမ်းဆီးလေသည်စာပလင်းမြောင်သည်ဂျော်နီကိုတွားရောက်စစ်ဆေးလေသည်ဂျော်နီကျုပ်စာပလင်းမြောင်ပါအမှုနှင့်ပတ်သက်လို့မေးကျင်လိုပါဟု စာပလင်းမြောင်ကမိတ်ဆက်လာတဲ့အခါဂျော်နီဒီလွန်စွာဝမ်းမြောက်ဝမ်းသာဖြစ်ကဆရာကိုမင်းအောင်ရဲ့ကျွန်တော်ကိုကယ်ပါအောင်ဗျာဒီလူတက်မှုနဲ့ကျွန်တော်ဘာမှမပတ်သက်ပါဘူးခင်ခင်ကြီးကိုတက်ရအောင်ကျွန်တော်နဲ့ဘာရန်ညိုးရန်စားမှမရှိပါဘူးခမည်းမတက်ဘူးဆိုတာကျွန်တော်ယုံပါတယ်တရားခံကိုမမိခင်ခဏတိခံနေလိုက်ပါဗျာကျွန်တော်တရားခံကိုမိအောင်စူးစမ်းနေပါတယ်လောလောဆယ်ကျွန်တော်မေးတာတွေပြောပ
ချော်နေကလွန်ခဲ့တဲ့တပတ်လောက်ကအရေးပိုင်ဥပထွန်အိမ်မှာပါတီလုပ်တုန်းကစတည်တာပါကျွန်တော်အလို့ကအပျော်တမ်းစံနေရာတီးတဲ့လူဆိုတော့ဒီလိုပဲအမျိုးသမီးမိတ်ဆွေတွေကများတယ်မနေ့ညကကျန္နာကုန်းတဲ့တူပါတီမှာခင်ခင်ရင်နဲ့ပြန်တွေ့ပြီးကျွန်တော်မှာငွေလိုတဲ့အတွက်ငွေ900လောက်ခဏချေဖို့ပြောပါတယ်ပြောတော့ကျွန်တော်လည်းရမယ်မထင်ပါဘူးဗျာရလို့ရညာပြောကြည့်တာပါဒါပေမဲ့ခင်ခင်ရင်ဟာရှော့ရှော့ရှူရှူနဲ့ပါတီပြီးရင်အိမ်မှာလိုက်ယူလို့ပြောတယ်ဒီလိုနဲ့ခင်ခင်ရင်နဲ့ကားနဲ့ပဲသူမအိမ်ကိုလိုက်ခဲ့မိတယ်အိမ်ကိုရောက်တော့မှခင်ခင်ရင်ဟာကျွန်တော်ထင်တာတက်ပိုချမ်းသာမှန်တည်ခဲ့ရတယ်ခင်ခင်ကြီးကအိမ်မှာသူတယောက်ထဲနေကြအောင်အိမ်ပေါ်အမျိုးသမီးတယောက်သာရှိကြအောင်ပြောတယ်ဒီလိုနဲ့အိမ်ပေါ်သက်သူမရဲ့အိမ်ခန်းကိုခေါ်သွားပါတယ်ပြီးတော့အရက်တစ်ခွက်စီတောက်ကြတယ်တောက်ပြီးတော့သူမဟာငွေမပေးသေးဘဲအချိန်ဆွဲနေတယ်ဒီလိုနဲ့ကျွန်တော်တို့နှစ်ယောက်ဟာအရက်အချိန်နဲ့ထိုနေရာရောက်တွင်စာလင်းမြောင်ကလက်ကပြကဂျော်နီစက်မပြောပါနဲ့တော့ဗျာဒီလောက်ဆိုရင်လုံလောက်ပါပြီခမည်းတော်နေရောက်ခဏနေပြီးခင်ခင်ကြီးကငွေ900ကိုပါကင်တုပ်ထဲကဖြည့်ပြီးပေးခဲ့တယ်ခမည်းကလည်းလိပ်စာကတ်ကိုကတင်ပေါ်မှာပဲထုတ်ပေးခဲ့တယ်မဟုတ်ဘူးခမည်းဟာဘောင်းမီအိတ်ထဲကလိပ်စာကတ်ကိုနမ်းဆိုင်ပြီးခင်ခင်ကြီးကိုပေးခဲ့တယ်ခင်ခင်ကြီးကခေါင်းအောက်ကိုထိုးထည့်လိုက်တယ်
ပြီးတော့ခမားကိုအိမ်အောက်ထက်ကိုလိုက်ပို့တယ်မဟုတ်လားဟုပြောလိုက်လေရာဂျော်နီဒီမျက်လုံးဖြူသွားကအစ်စ်ပါပဲဆရာကိုမင်းအောင်ရင်ကျွန်တော်တို့နှစ်ယောက်ကိုလိုက်ကြည့်ပြီးပြောနေသလားအောက်မေ့ရတယ်ဟုတအံတော်ဝင်ခံလိုက်လေသည်ထို့အခါကိုမင်းအောင်ကချွန်ပလီယာမိုးစိတ်စီဂရက်ကိုထုတ်ရင်တီထပ်ပို့ပြောရရင်ခမားပို့အံ့ဩသွားမယ်ခင်ခင်ကြီးဟာခမားကိုခြံတကားဝကိုလိုက်ပို့ပေးခဲ့တယ်ပြီးတော့ခြံတကားအနီးကတရုတ်စကားပင်ကြီးအောင်မှာခဏရက်တယ်ခင်ခင်ကြီးဟာခမားပခုံကိုထွေးလဲခုပြီးနန်းရှုပ်ခဲ့သေးတယ်နန်းပြီးတော့မှနောက်တစ်ချိန်တွေးကြသေးတာပေါ့လို့ခင်ခင်ကြီးကခမားကိုပြောသေးတယ်မဟုတ်လားဒီလိုနဲ့ခမားဟာခင်ခင်ကြီးနှချံကျော်လောက်အရောက်မှာမျက်နှာချင်းဆိုင်ကလာတဲ့အငါကားတစည်းကိုတားပြီးအိမ်ပြန်ခဲ့တယ်မဟုတ်လားဟုပြောဆိုလိုက်လေရာဂျော်နီတာမကပဲကျွန်ုပ်တီးပင်လျင်စားပလင်းမင်းအောင်ကိုတအံတော်ကြီးလိုက်မိလေသည်